မင်္ဂလာပါအခုတစ်ခါမှာတော့ Microsoft Word ထဲမှာ shape တွေကိုမရွေ့သွားအောင်လို့ group ဖွဲ့တဲ့နည်းကိုပြောပြပေးမှာဖြစ်ပါတယ်တစ်ခါတလေမှာ shape ပုံစံကကိုဆွဲထားတဲ့ shape ပုံစံတွေနည်းတယ်ဆိုလို့ရှိရင်ကတော့တစ်ခုချင်းစီကို shift ခလုတ်လေးကိုနှိပ်ပြီးတော့မှ select ပေးသွားလို့ရတယ်ပေါ့နော်ဒါပေမဲ့တစ်ခါတလေမှာမိမိဆွဲထားတဲ့ shape တွေကပုံတွေကများတယ် model တွေကများတယ်ပေါ့နော်အဲ့လိုအခြေအနေမျိုးမှာ selection ပေးရတဲ့အခါမှာကြံခဲ့တာမျိုးတွေရှိတယ်ပေါ့ဥပမာအဖြစ်ဒီလိုမြားသေးလေးတွေပေါ့နော်ဒါတွေကအသေးစိတ်ဆွဲထားတာမျိုးတွေရှိရဲအဲ့လိုဆိုလို့ရှိရင် selection ပေးတဲ့နေရာမှာ group ဖွဲ့တဲ့အခါမှာအဲ့ဒါတွေကကြံသွားတယ်ပေါ့နော်အဲ့တော့ပုံကြီးကိုရွှေ့တဲ့အခါမှာအဲ့မြားတွေကအပေါ်မှာကြံခဲ့တယ်အောက်မှာကြံခဲ့တယ်ဒီလိုမျိုးတွေဖြစ်တယ်ပေါ့နော်ဒါဆိုလို့ရှိရင်ဒီတစ်ခုကိုရွှေ့လိုက်တာနဲ့အကုန်လုံးပါသွားအောင်ဘယ်လိုရွှေ့မလဲပေါ့ဒါလေးကိုပြောပြချင်ပါတယ်ဒီလိုမျိုး shape တွေအများကြီးကို group ဖွဲ့မယ်ဆိုလို့ရှိရင်တစ်ခုချင်းစီနေတာအချိန်ကုန်တယ်ပေါ့နော်ဆိုတဲ့အတွက်ကြောင့်မလို့ဒီနေရာမှာselect ဆိုလေးရှိပါတယ်အဲ့ဒီ select လေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ဒါလေးကြာလာမယ်ပေါ့ဒီပေါ်စော select all ဆိုလို့ရှိရင်သူကဒီ document ထဲမှာရှိတဲ့ပုံတွေရောစာတွေရောကိုအကုန်လုံး select ပေးသွားမှာဖြစ်ပါတယ်ဆိုတော့ဒါကိုမလိုချင်ဘူးကိုကဒီ shape ပုံစံလေးကိုပဲလိုချင်တာဖြစ်တဲ့အတွက်ကြောင့်မလို့ဒါလေးကိုမရွေးတော့ဘူးပေါ့နော်နောက်တစ်ခုကတော့ select object ဖြစ်ပါတယ်ဒီ select object ကိုရွေးထားလိုက်မယ်ဆိုရင်သူဒီ area တစ်ခုသတ်မှတ်လိုက်မယ်ပေါ့နော်ဒီ area အတွင်းမှာပါတဲ့ object တွေအကုန်လုံးကို selection ပေးသွားမှာဖြစ်ပါတယ်ဒါဆိုရင်ဒီ object တွေအကုန်လုံးကို selection ပေးခြင်းတယ်ဆိုလို့ရှိရင်ဒီသူတို့အကုန်လုံးပါနိုင်မဲ့ area တစ်ခုကိုဆွဲပေးလိုက်ပါဒီလိုဆွဲပေးလိုက်မယ်ဆိုရင်ဒါဒီ selection အကုန်လုံးဝင်သွားမှာဖြစ်ပါတယ်အဲ့တော့ select မှတ်တဲ့အခါမှာမြန်တယ်ပေါ့နော်ဒါကတော့ select object ဖြစ်ပါတယ်အဲ့တော့သူ့ကို selection ပြန်ဖြုတ်ချင်လို့ရှိရင် keyboard ကနေ ESC ဆိုတဲ့ escape ခလုတ်လေးကိုနှိပ်လိုက်ရင်ရပါတယ်နောက်တစ်ခုအနေနဲ့တတိယတစ်ခုကကျတော့ select text ပေါ့ဒါကဒီနေရာမှာ shape တွေကိုပဲလုပ်မှာဖြစ်တဲ့အတွက်ကြောင့်မလို့ဒီ text ဆိုတာကြီးကိုမရွေးတော့ဘူးပေါ့နော်ဒါကိုချက်ထားခဲ့ပါမယ်နောက်ဆုံးတစ်ခုက selection pane ဖြစ်ပါတယ်ဒီ selection pane ကိုနှိပ်လိုက်မယ်ဆိုရင်ညာဘက်ဘေးမှာ box တစ်ခုကျလာမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ဒါသူ shape ကဘယ်နှခုရှိမလဲ10ခုရှိရဆိုလို့ရှိရင်ဒီဘေးမှာ10ခုပြမယ်ပေါ့နော်ဒါတစ်ခုချင်းစီရဲ့ဒါ shape ကလေးတွေကိုပြထားတာဖြစ်ပါတယ်ဥပမာအဖြစ်ဒီတစ်ခုပထမဦးဆုံးတစ်ခုကိုနှိပ်လိုက်မယ်ဆိုရင်ဒါဒီမြားလေးကို select ပေးသွားတာဖြစ်ပါတယ်သူ့ကိုဟုတ်မဟုတ်သိချင်တယ်ဆိုရင်ဒီဘေးကမျက်လုံးပုံစံလေးရှိပါတယ်အဲ့ဒါလေးကိုအဖွင့်အပိတ်လုပ်ကြည့်လိုက်မယ်ဆိုရင်ဒါဒီမျက်လုံးမိတ်သွားတဲ့ပုံစံဖြစ်တဲ့ကြောင့်လို့ shape ကပျောက်သွားတယ်ပေါ့ပြန်ဖော်ခြင်းဒါလေးကိုတစ်ချက်နှိပ်လိုက်မှဒါလေးကပြန်ပေါ်လာမှာဖြစ်ပါတယ်။မဆို over ပေါ့ဒုတိယတစ်ခုကိုနှိပ်ကြည့်မယ်ဆိုရင်ဒီနေရာမှာဘာမှ selection မဝင်သေးဘူးဒါပေမဲ့ဒီဒုတိယတစ်ခုကိုနှိပ်လိုက်မယ်ဆိုရင်ဒီ over ပုံစံလေးက selection ဝင်သွားပြီကိုပေးလိုက်တဲ့ selection ကိုလုပ်ရှင်တဲ့ selection ဟုတ်မဟုတ်ကိုဒီဘေးကမျက်လုံးအဖွင့်ပိတ်လေးကိုဖွင့်လိုက်ပိတ်လိုက်လုပ်လိုက်မယ်ဆိုလို့ရှိရင်ဒါကိုပေးခြင်းတဲ့ selection ဟုတ်မဟုတ်သိခွင့်ရတာဖြစ်ပါတယ်နောက်တစ်ခုဒါဆိုလဲအဲ့တိုင်းပဲမြားလေးကိုပြထားတယ်တခုချင်းစီထောက်ကြည့်လိုက်တဲ့အခါမှာဘယ်ဥစ္စာကဆိုတာသိရပေါ့နော်ဒီ selection pane မှာပြထားတဲ့ shape တွေအကုန်လုံးကိုက group ဖွဲ့ခြင်းတယ်ဆိုပါစို့ဒါဆိုလို့ရှိရင်တခုကိုနှိပ်မယ်နှိပ်ပြီးသွားပြီဆိုလို့ရှိရင်ဒီလိုပုံစံလေးနှိပ်မယ်ပေါ့နော်ဒီလိုပုံစံလေးနှိပ်ပြီးသွားရင် keyboard ကနေ control လေးကိုနှိပ်ပြီးတော့မှတခုချင်းစီသွားမှာဖြစ်ပါတယ်ဒါဆိုရင်ဒီမှာတစ်ချက်နှိပ်လိုက်တာနဲ့ဒီဘက်မှာ selection တွေကဝင်နေတာဖြစ်ပါတယ်ဒါအကုန်လုံးကို select ဖွဲ့မယ်ပေါ့ဒီလိုဖွဲ့ပြီးတော့မှ right click group ထဲကနေဒီ group ဆိုတာလေးကိုနှိပ်ပေးလိုက်ရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ဒီဘက်ဘေးမှာသူတို့အားလုံးကိုဖွဲ့ထားတဲ့ group 8ဆိုတာလေးရှိပါတယ်ဒါကိုနှိပ်လိုက်မယ်ဆိုရင်အောက်ကဟာတွေအကုန်လုံးက group 8ထဲမှာရှိတယ်ဆိုတော့အဓိပ္ပာယ်ဖြစ်ပါတယ်ဆိုတော့သူ့ကိုဒီဟာလေးကိုနှိပ်ကြည့်လိုက်မယ်ဆိုတော့အကုန်လုံးပျောက်သွားမယ်ပေါ့နော်ဒါဆိုလို့ရှိရင်ဒါအကုန်ပျောက်သွားပြီပေါ့ဒါဆိုရင် group 8ထဲမှာဒီဟာတွေပါတယ်ပေါ့အဲ့လိုမှမဟုတ်ဘူးခွဲပြီးတော့မှ group ဖွဲ့ခြင်းနဲ့ရပါတယ် control Z ပြန်ခေါ်လိုက်ပါမယ် shape မလုပ်ခင်ပုံစံပေါ့နော်ဒါဆိုရင် shape ကမလုပ်ရသေးဘူးဒါတစ်ခုရွှေ့လို့ရှိရင်ဒီတစ်ခုပဲပေါ်မှာပေါ့နော်ဒါဆိုရင်ဒီ4000တုံးလေးပေါ့ဒီဘက်ဘယ်ဘက်ဘေးဆုံးမှာရှိတဲ့4000တုံးလေးကိုပဲ group ဖွဲ့ခြင်းနဲ့ဆိုပါစို့ဒါဆိုလို့ရှိရင်အဲ့ဒီ4000တုံးရဲ့ selection ကဘယ်ဥစ္စာလဲပေါ့နော်ဒါလည်းမဟုတ်သေးပါဘူးဒီအောက်က rectangle ဒါဟုတ်တယ်နော်ဒီတစ်ခုကို select ပေးမယ်ပြီးရင် keyboard ကနေ control လေးနေမယ်ဒါဟုတ်တယ်တတိယတစ်ခုဒါမဟုတ်သေးဘူးပေါ့နော်မဟုတ်သေးရင်ပြန်ဖြေလိုက်ပါဒါလည်းမဟုတ်သေးဘူးမဟုတ်သေးရင် control လေးနှိပ်ပြီးတော့မှနှိပ်ရမှာဖြစ်ပါတယ်ဒါလည်းမဟုတ်သေးပါဘူးနောက်ဆုံးဒါဆိုလို့ရှိရင်ဒီ3ခုက selection ဝင်သွားပြီပေါ့ဒါဆိုလို့ရှိရင်အဲ့ဒီ selection ဝင်သွားတဲ့နေရာက cursor လေးကို right click နှိပ်ပြီးတော့ group ကနေဒီ group ဆိုတာလေးကိုနှိပ်လိုက်မယ်ဆိုရင်ဒီ3ခုက group တစ်ခုပဲဖြစ်သွားပြီဆိုတဲ့ပုံစံဖြစ်ပါတယ်ဒီနေရာမှာ group 9ဆိုတာလေးရှိတယ်ဒီ group 9ထဲမှာဒီ rectangle shape ပုံစံ3ခုပေါ့နော်ဒါလေးပါတယ်သူကိုဖြောက်ကြည့်လိုက်ရင်ဒီ rectangle 3ခုက group 9ထဲမှာပါတယ်ဆိုတဲ့ data ဖြစ်ပါတယ်ဒီမျက်လုံးလေးကိုမိတ်ကြည့်လိုက်မယ်ဆိုရင်လည်းဒါလေးကပျောက်သွားမှာဖြစ်ပါတယ်အဲ့လိုမှမဟုတ်ဘူးဒီ group 9နဲ့
ဒီဘက်ကမြား3ခုနဲ့ရော group ဖွဲ့ခြင်းလားဆိုရင်လည်းရပါတယ်ဆိုတော့ဒီဟာက group 9ဖြစ်တဲ့အတွက်ကြောင့်မို့ဒီ group 9ကိုနှိပ်လိုက်တာနဲ့တစ်ခုလုံးက selection ဝင်သွားမှာဖြစ်ပါတယ်ဒီ group 9နဲ့တခြားပေါ့နော်ဒီဘက်ဒီ arrow လေးတွေနဲ့ထပ်ပြီးတော့ဖွဲ့ကြည့်မယ်ပေါ့ဆိုတော့ဒီနေရာမှာတစ်ချက်နှိပ်ပြီးသားအရောင်လေးကလိုချင်းချင်းလေးဖြစ်နေမယ်ပေါ့နော်နောက်တစ်ခုက arrow ပေါ့အဲ့ဒီ arrow ကိုလိုက်ရှာမှာဖြစ်ပါတယ်ဟောဒါဟုတ်တယ်ဒါလည်းဟုတ်တယ်ပေါ့နော်ဆိုတော့ဒီ3ခုတွေ selection ဝင်သွားပြီပေါ့နော်ဒီ3ခုရဲ့ဒီဘက်ဘေးကဟာနေပေါင်းမှာဖြစ်တဲ့ကြောင့်မို့ဒါအားလုံး selection ဝင်သွားပြီ selection ဝင်သွားပြီဆိုရင်တို့ပေါ်မှာ right click နှိပ်ပြီးတော့ group ဆိုတာလေးကိုနှိပ်လိုက်ပြီပေါ့နော်နှိပ်လိုက်မယ်ဆိုရင် group 10ဖြစ်သွားပြီပေါ့နော်ဒီ group 10ထဲမှာဘာတွေပါလဲဆိုရင်ဒီများ3ခုရဲ့ခုနက group 9ရဲ့ပေါ့နော်ဒါပါတယ်ပေါ့နော်အဲ့တော့တစ်ခုချင်းစီကိုခွဲပြီးတော့မှ group လုပ်တဲ့နည်းဖြစ်ပါတယ်အဲ့လိုမှမဟုတ်ဘူးအကုန်လုံး group လုပ်ချင်တယ်ဆိုလို့ရှိရင်ခုနအတိုင်းပဲဒါလေးအကုန် select ပေးပြီးတော့မှ right click နှိပ်ပြီးတော့မှ group ဆိုတာလေးကိုနှိပ်လိုက်ရပါတယ်ကိုကတကယ်လို့စာတွေထပ်ပြင်ချင်တယ် group ကိုပြန်ဖြုတ်ချင်တယ်ဆိုရင်လည်းပဲ right click ကနေ group ကနေ ungroup ဆိုတာလေးနှိပ်လိုက်မယ်ဆိုရင်ဒါတွေအကုန်လုံးက group မဟုတ်တော့ဘူးပေါ့နော်တစ်ခုချင်းစီပြန်ပြီးတော့꿰ထွက်သွားမှာဖြစ်ပါတယ်ဒီနေ့ပြောပြခဲ့တာကမိမိဆွဲထားတဲ့ shape တွေကိုတစ်ခုရွှေ့တာနဲ့အကုန်လုံးပါသွားအောင် group ဖွဲ့တဲ့နည်းကိုပြောပြပေးသွားတာဖြစ်ပါတယ်အားလုံးနားလည်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်